ကမ္ဘာမြို့တင်ခရပြည်နောက်မှာတမူးမြို့အခြေဆိုင်ပြူစောထီတွေကလက်နက်ပြအပ်ဖို့စစ်ကောင်စီနဲ့ညှိနှိုင်းမှုတွေရှိနေတယ်လို့တမူးခရိုင်ပါကဖားကပြောပါတယ်။ထီချားမြို့ကိုစစ်ကောင်စီကလေကြောင်းတက်ခိုက်ခဲ့တာကြောင့်ပြည်သူ18ယောက်ထပ်မင်းသေဆုံးခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းတမူးခရိုင်တမူးမြို့နယ်ခံပတ်မြို့ကို KIA နဲ့ PDF ဖူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနကနိုဝင်ဘာ9ရက်နေ့မှာထုတ်ပြန်ခဲ့တာပါ။ခံပတ်မြို့သိမ်းတိုက်ပွဲတဲ့ကြောင့်တမူးမြို့ပေါ်မှာစစ်ကောင်စီကလုံခြုံရေးတင်းကျပ်နေပြီးတိုင်တက်စင်လူစင်းစစ်တာတွေပြုလုပ်နေတယ်လို့တမူးခရိုင်ဘာကဖအဖွဲ့ဝင်တယောက်ကပြောပါတယ်။ခံပတ်မြို့တိုက်ပွဲကို PDF တွေကနိုဝင်ဘာ3ရက်နေ့မှာစတင်ဆင်နွှဲခဲ့တာဖြစ်ပြီးမြို့ကိုသိမ်းယူနိုင်မှုရဲစခန်းတွေအပါအဝင်စစ်ကောင်စီအခြေစိုက်စခန်း9ခုအထိသိမ်းယူခဲ့ရတာပါ။စစ်ကောင်စီဘက်ကဆိုရင်တမူးမြို့ရဲ့အခြေအနေကတော်ကိုယ်လုံးသုံးကားဖြစ်သွားတယ်။ခံပတ်ကိုသိမ်းပြီးတော့လေဖွဲ့စုံပေါ်တမူးမှာပြစောချီးပြီးလက်နက်ကင်တွေအဆက်နေရှိရဆိုတော့သူတို့တွေအကုန်လုံးအဖွဲ့စုံအင်အား50နဲ့100ဝန်းကျင်လောက်ကတရက်ကတော့တရက်ကထွက်ပြီးမှလူဆင်းလိုက်စစ်တယ်။အဲဒါကိုဇင်းလိုက်စစ်တယ်ပေါ့နော်။တွင်တွင်ကတိထားတယ်ပြစောချီးလက်နက်ကင်တချို့ခေါင်းဆောင်ပိုင်းတွေမှာပါတယ်ပေါ့နော်။စစ်တပ်ကိုလက်နက်ပြန်အပ်ဖို့အတွက်သူတို့ညှိနှိုင်းနေရပါတချို့ပြောလို့တချို့တွေကကြောက်တယ်ဖြတ်ပြေးကုန်ကြရပါတော့နန်းစီဗီယန်တွေကဖြတ်ပြေးသွားပြီဆိုသိရတယ်ရှင်လမ်းတွေပါပိတ်ထားတဲ့ဆိုရိတ်ခါတော့ပြတ်သွားပြီအရေးရှိစားဖို့တော့ကိုပြတ်တာမျိုးပေါ့နော်လောလောတဲ့အချိန်ကတော့ပြတ်တဲ့အနေထားမျိုးမရှိသေးဘူးရှင်ချင်းစကိုင်းမကွေးနယ်ဇက်တမူးမြို့နယ်ဟာအိန္ဒိယနယ်ဇက်မှာတည်ရှိတဲ့မြို့နယ်ဖြစ်ပြီးအနောက်မြောက်တိုင်းစစ်ဒေသလမ်းပန်းခီးမှာအဓိကကျတဲ့မြို့နယ်တစ်ခုဖြစ်ပါတယ်။လက်တလုံးမှာမကွေးတိုင်းကန်ကောဘက်ကနေကလေးတမူးအထိလမ်းပန်းတစ်လျှောက်မှာတိုက်ပွဲတွေဇတိုက်ဖြစ်ပွားနေတာကြောင့်ကုန်စည်စီစဉ်မှုတွေရပ်တန့်နေပါတယ်။ဒီရှိတာပေါ့တမူးမျိုးတွေမှာမျိုးပြင်းအဆက်နာမှာရှိနေတဲ့ဒုနဲ့အရာတွေပိုင်းများတယ်။ကျွန်တော်တို့အထက်ကိုတံပြီးရွှေ့နေရတို့လာပိုက်တော့မင်းနေကြတယ်ဖြစ်တာမျိုးတွေကြောက်နေရတော့ရှိတာမို့လို့ပဲဆိုတော့တို့ပြင်ဆင်မှုတော့လုပ်မှာ။၆နှစ်မှာတိတ်နေပြီပေါ့။ခုနှစ်ရှစ်လောက်မှကျွန်တော်တို့ကပြီးတဲ့အဟုန်ဒီစတာရှင်းလင်းနိုင်တယ်ပေါ့။ဒါရက်တပ်တိဆုံးမှုတော့မရှိတော့ဘူးက။ဒီနေ့ရက်ွက်တည်းဒါပြည်စီတာတော့ရှိတာပေါ့။စကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်ဇက်ချီချိုင်ကတာမျိုးနယ်တွေမှာလည်းစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးအဖွဲ့တွေထိတွေ့မှုဇက်တိုက်ဖြစ်ပွားနေပြီးနိုဝင်ဘာ10ရက်နေ့မှာစစ်ကောင်စီကချီချိုင်မြို့ကိုလေကြောင်းတိုက်ခိုက်ခဲ့တာကြောင့်ပြည်သူ18ယောက်ထပ်မင်းကြဆုံးခဲ့တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ချီချိုင်မြို့ပေါ်အမှတ်1-3ရပ်ကွက်တွေနဲ့စံပြရပ်ကွက်တွေကိုစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။လေနေချင်းဘလုံးဝင်တိုက်တန်းရှိပဲတဲ့ထူလောင်တောင်ကြားတဲ့တောက်ထူလောင်ပဲတဲ့ကောက်ခွင်းကြားတဲ့18ယောက်လောက်တည်ဟိုလက်နေချင်းထူလာရေးမှန်ပြီးတည်ရပေါ့တဲ့အဲ့ရက်ကျွန်တော်တိရစံပြတဲ့မြို့ပေါ်ရပါပိုင်းကိုတစ်ခွက်ကြောင်ပဲကိုထူတာတော့မတိရတည်ဘူးလားပဲကိုထူတာစကိုင်းတိုင်းထပ်ပိုင်းကချင်နယ်ဇက်ကတာကောလင်ဝန်းတို့ကမ်ဘလူးပင်လယ်ဘူးစားရဲမြို့နယ်တွေမှာကချင်လူမျိုးရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးအဖွဲ့တွေစစ်ကောင်စီနဲ့လက်အောက်ခံရှမ်းနီတန်း SN တွေနာဂလက်နက်ကိုင်အစုဖွဲ့တွေစသဖြင့်နယ်မြေရှုပ်ထွေးတဲ့နေရာဖြစ်ပါတယ်လက်ရှိမှာတော့ဒီဒေသမှာ KIA နဲ့ PDF တွေကစစ်ရေးအသာစီးယူလိုက်နိုင်တာဖြစ်ပြီးစစ်ကောင်စီကခံစစ်အသွင်ကိုရောက်နေပြီလို့စကိုင်းနယ်ကနိုင်ငံရေးသမားတယောက်ကသုံးသပ်ပါတယ်ကန်ဒီမြို့ကိုယာယီထိန်းတာတွေရှိတယ်ခုလည်းပင်လယ်ဘူးမြို့ကိုတိမ့်နိုင်နိုင်တာတွေရှိတယ်ပေါ့ကောလင်းမြို့ကိုတိမ့်တဲ့တိုက်ပွဲဖြစ်စဉ်ကိုကြည့်မယ်ဆိုရင်လေ3-4ရက်လောက်ဆင်နွှဲနေတဲ့အချိန်မှာတောင်မှအနည်းဆုံးမှရှိတဲ့အဲ့ကန့်ဘလူးတို့ပင်လယ်ဘူးတို့ကစစ်တပ်သားတွေကစစ်ကူမလာနိုင်ဘူးဆိုတော့သူတို့အနေနဲ့ကအရင်လိုတုံ့ပြန်နိုင်စွမ်းတော့မရှိတော့ဘူးခံစစ်ဘက်ကိုပို့ပြီးတော့စစ်ကောင်စီကအားပြုတ်လာရတဲ့သဘောဖြစ်တယ်လို့မြင်ပါတယ်အောက်တိုဘာ29ရက်နေ့ကရှမ်းပြည်မြောက်ပိုင်းမှာစတင်တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရင်းနဲ့အတူစကိုင်းမကွေးချင်းကရင်ကရင်နီဒေသတွေမှာတိုင်းဒေသလက်နက်ကိုင်တွေနဲ့ PDF တွေရဲ့စစ်စင်ရေးတွေဇက်တိုက်ဖြစ်ပေါ်ခဲ့တာပါစစ်ကောင်စီဘက်ကစစ်မျက်နှာများပြားဖွင့်လာရတာကြောင့်အချိန်နဲ့တပြေးညီလက်နက်လူဝင်အားထောက်ကူပေးဖို့လေကြောင်းပစ်ကူအသုံးပြုဖို့တောင်ခက်ခဲတဲ့အခြေအနေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်ကျွန်တော်တုဒ္ဒချမ်းသာပါ